အားလုံးပဲမင်္ဂလာပဲဒီနေ့တော့ robot ကောင်းဖောက်လေးလေးကိုပြပြပြီးတော့มาဖြစ်ပါတယ်မှာဆိုလို့ရှိရင်ကျွန်တော်မှာ robot ရှိပါတယ်နော်ဒီမှာ robot တောင်းလို့ရှိတာဆိုတော့ robot ထဲဝင်နိုင်မယ်အော်ယောက်ျားလေးတယောက်နေနေဖောက်မှာဖြစ်ပေတော့ကျွန်တော် robot ထဲဝင်နိုင်မယ်ခေwifi ရဆိုလို့ရှိရင်တော့ဒီတော့ဝင်နိုင်မယ်နော်သိချင်တယ်ပါတော်ဒီနေရာလေးတွေဒီနေရာလေးတွေဒီနေရာလေးတွေပြေးပါလို့ခင်ဗျာအဲ့နေရာလေးမှာဆိုတော့ shop ခေးလိုက်ပို့ဗျာကျွန်တော်တော့နည်းနည်းလေးဒီကြည့်ပြခဲ့တယ်ဒီပါဆင်းနေနော်ဟောဒီမှာတို့ဒါရှင်တော့နော်ရှောက်ထွက်လိုက်ရပါဘူးခင်ဗျာကျွန်တော်တော့အခုတော့ဟိုဒီလိုမျိုးထွက်လိုက်တော့မှာ B B C A R K 要不要去的时候有打了掉 passport 卡了对吧 1,2,5 这个是 2,3 passport K 要不要去我们地上买来呢 passport 卡地上买来 passport 这个是要让你们再抓来一波呢 passport 然后呢这个要一波ดีอะไรเนี่ยเลยเนี่ยเลยเห็นเฮ้ยอะไรอยากตัวอะไรอ่ะหมอดาเลวดีหาเลยก็တော့ကျွန်တော်ဒီပတ်ဆွဲကလူတော်တော်များများမသိကြလို့ပဲဖြစ်ပါတယ်တည့်ရလူတွေကြော်သွားတော့ဖြတ်ပြီးလို့ရှိရင်เนาะโอเคဒီအောက်ကဒါလေးကိုနေအောင်ဒီစတ်အော့ဒါလေးကိုနေလိုက်မယ်နေလိုက်လို့ရှိရင်သူကတန်းနဲ့ဝင်ပြီးဝင်ပြီးတယ်ဒါမှမဟုတ်အကောက်ကိုဟိုအရည်ပါကြီးလောက်ခိုင်းနေတယ်ဆမ်ဝဲဖြစ်တာလို့ဒါလည်းငုံနဲ့လောက်ခိုင်းနေတယ်ဗျာကျွန်တော်လည်းအဲ့ဒါကိုပြောတယ်ခင်ဗျာနားဆောင်နိုင်တယ်အဲ user name ရတော့ကြိုက်တာထည့်လိုက်ပေါ့ဗျာခေဒါမျိုးဖြစ်သွားပြီဆိုလို့ရှိရင်ကြာလိုက်တာကြာလိုက်တာဒီဒီကြာလိုက်တာ okay ဝင်သွားပြီနော်ဆမ်ဝဲရပါကြီးစစ်တော့တော်တော်Wow, beautiful! I'm going to try to get a game solo. Grammy game is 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 solo.จองไปเลยอ่ะโหสนิทเนตะนิงวุนี่อ๋อสนิทจองคนน่ะตะนิงวุนี่เนี่ยบุฑูนี่ตอนจองตื่นไปเหมือนกันปั๊บเสร็จตะนิงวุนี่เนี่ยบุฑูนี่ตอนมาวิดีโอชื่อบาเลยเจตุมายได้มาเลยเคไปแล้วคือเนาะตาอย่างนี้บาเลยชื่อเนี่ยพี่ดีจนไม่ตาเลยป่ะอ้าวบาเลยชื่อเนี่ยอ้าวไม่จิจุไปจ้าได้ตัวเจตุมายจิติมาเลยอ๋อบล็อกไดมาหัวนี้ตั้วไว้เอามั้ยรู้บ่ตั้วไว้เอามั้ยกว่าบล็อกไดมาเอวี1 2 3กกต้งไว้ลุษิงงา 10% ดิสคาวยามาคูเวตั้วไปเลยจ้ะอืม